ခန္ဓာစီစဉ်တဲ့ကတော့နမောတတသုံးချက်ယူဆို၍အခန္ဓာကိုဖွင့်လင်းမှာဖြစ်ပါတယ်။အခန္ဓာစီစဉ်နှစ်ကတော့ဘုရားရိယသံဃာယန္တမြတ်သုံးပါးနှင့်ဆရာတော်ဘုရားကြီးရောဩဃာရကတော်ကျိုးဖြင့်ကတော်၍ကိုးပါးသီလခံယူဆောက်တည်မှာဖြစ်ပါတယ်ရှင်မြတ်ဖေဟာ။စီစဉ်သုံးကတော့ဆရာတော်ဘုရားကြီးမှနိဗ္ဗာန်ရောက်ကြောင်းတရားတော်များကိုချီးမြှောက်ကြမှာဖြစ်ပါတယ်။အစီအစဉ်လေးကတော့ဆရာတော်ဘုရားကြီးသာသနာ့လုပ်ငန်းများဆောင်ရွက်နိုင်ရန်အတွက်ဓမ္မပူဇာလှူဝင်များကိုဟယ်လိုဓမ္မပူဇာအလှူရန်ဝင်များကိုဆက်ကပ်လှူဒါန်းတဲ့အခမ်းအနားဖြစ်ပါတယ်။စီစဉ်ငါးကတော့လှူဒါန်းမှုအစိုးရတို့အတွက်ရည်ဆက်သွင်းချအမျှပေးဝေပေးမှာဖြစ်ပါတယ်ဖေဟာ။စီစဉ်6ကတော့ဗုဒ္ဓသာသနာစီရန်တိတ်ထုသုံးကြည်ရွတ်ဆို၍အခမ်းအနားကိုအောင်မြင်စွာရုပ်သိမ်းမှာဖြစ်ပါတယ်ရှင်လူမြတ်ဖေဟာ။ကြောက်လာကြတဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာအစီအစဉ်တရားနမောတတ္တသုံးကြိမ်ကိုညဉ့်ညာဖြားဖြားရွတ်ဆိုပူဇော်ကြပါစို့ခင်ဗျာနမောသတ္တဘဂဝါတော်အရဟတော်တမ္မာသံဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်တမ္မာသံဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တစေစဉ်နဘနှစ်ယဘုရားတရားတန်ခါယနာမြတ်သုံးပါးနှင့်ဆရာတော်ဘုရားကြီးအားဩဃာရကတော်ကျိုးဖြင့်ကတော်၍ကိုးပါးသီလခံယူစောက်တည်မှဖြစ်ပါတယ်ဒါကြောင့်ဩဃာရကတော်ကျိုးဖြင့်ညဉ့်ညာဖြားဖြားရှိခိုးကြပါစို့ဩဃာသဩဃာသဩဃာသကာယကံဝစီကံမနောကံသဗ္ဗရောသခန္သိန်သောအပြစ်တို့ကိုကြောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဘုရားယရနာတရားယရနာသံဃာယရနာဇေနာမြတ်သုံးပါးပေါင်းတို့ကိုအယုအသေးအလေးအမြတ်လက်ဆုံးမှု၍ရှိခိုးပူဇော်ဖူးမြော်မှန်လျော်ဘရောပါဤရှင်ဘုရားဘရောရသောအကျိုးအားကြောင့်ပေလေးပါကတ်သုံးပါးရပြည့်ရှိပါဉာဏ်မျိုးငါးပါးဝိပတိတရား၄ပါးပြဏတရား၅ပါးတို့မှာအကားခတ်သိပြင်းလုံးရင်းသည်ဖြစ်၍မေတ္တရာဖူတရားနိဗ္ဗာန်ချမ်းသာတရားတော်မြတ်ကိုကြားပါလို့ရှင်ဖေဟာဝါဒိတမရှိခိုးတဲ့ရှိခိုးတဲ့ဘူဇောတဲ့ဘူဇောတဲ့အလေးအမြတ်အမြတ်ပြုတဲ့အလေးမြတ်ပြုတဲ့တော့ဘုရားတရားသံဃာယရဏမြတ်သုံးပါးပေါင်းလို့နဲ့တွေ့ပြီဆိုရင်အမိဝါဒိတိအမေမွေးပေးတတ်သောနှုတ်ပါဇာတံဘုရှိရှိသုံးချသောအနည်းအဖျင်းဩဃာသံဩဃာသရွယ်ဆိုကားဖြင့်ရှိခိုးတတ်ကြပါလိမ့်မည်ဝံဘိဝံတိတိမေမွေပိတံသောလက်နှောင်းတံဘုရှိရှိသုံးချသောအနိအဖြစ်လက်အောင်ချီပြီးတော်ရှိခိုးတံကြောင့်ပါမိဤပြစ္ဆုဒ္ဓတပတိဟုကြိုးစုံသင်သူတို့ကိုပြစ္ဆုတေတိဖီဥကြိုးစုံတကြပါမိဤအာသနရထဏီယထိုင်ခင်ပိတတဲ့ပုဂ္ဂိုလ်တို့ကိုအာသနံတေတိနေရာထိုင်ခင်ပိတကြပါမိဤရောင်ကတပံလေးမြတ်ပြုတဲ့တဲ့ပုဂ္ဂိုလ်တို့ကောရောင်ကရောတိအနည်းအမြန်ပြုတဲ့ကြပါမည်။မာနိတပံမြတ်တို့ထိုင်သောယရဏသုံးပါးဆရာသမားတို့ကိုမာနိတိမြတ်တို့တဲ့ကြပါမည်။ဘုဇိတပံဘုဇောသင်ဘုဇောတဲ့သောဘယတရားတံဃာယရဏမြတ်သုံးပါးပေါင်းလို့နဲ့ပြည့်ပြီဆိုရင်
ဝဇိတိကရုတနန္တဝေကဝတ္တမုနိတ္ထုမြတ်တံတိလကိုထုမြတ်တံသမာတိကိုထုမြတ်တံပညာကုန်တို့ကိုအာယုံထား၍အာယဝဇိမနောရှိနေယံအင်းဇလိညွတ်ညွတ်လက်စုံမိုးရွှေရှိကိုပူဇော်ပူမြော်မှန်လျော့ကရောကြရကုန်သောပဏာမဘုသောကံဆန်းစွန်းတို့အာနုဘောရာတို့ကြောင့်အလိုရှိရသောလောကီချမ်းသာဖြာဖြာအလိုရှိရသောလောကုတ္တရာချမ်းသာသောတော်မဲ့ချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာကိုဒီဘဝ ဣခန္ဓာဣဒသနာတွင်မှာပင်လေနေမြတ်သောပညာတို့ဖြင့်ရရွယ်ရောက်ရွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။အဟံဗန္တိဣန္ဒရဏိနတဟဝိင္ကသမ္မနကတံဥပောတ္တထသီလံသမယာသမိအနုဘံကတဝသီလံတိထ ဣန္ဒံတိထဣဗန္တိဒုတိယံတိအဟံဗန္တိနမမေကတံဥပောဒ္ဓတိလံဓမ္မယသံဥက္ကံကတဝဣန္ဒံတိထဣဗန္တိတတိယံတိအဟံဗန္တိဣန္ဒရဏိနတဟ ဝိင္ကမမနကတံဥပောဒ္ဓတိလံဓမ္မယသံဥပ္ပဟံကတဝဣန္ဒိဋ္ဌနိဗ္ဗန္တိသတိတော်အာအစင်္ဂနာကောရာတိလမိတော်မူပါဗျာယမောဝဒမိနမတိဋ္ဌနမောတတဗဂဝတော် အရဟံသောနာမတံဘုဒ္ဓတ္တ။စင်ရပဖြောက်ဆန္ဒရောက်အောင်ဆုံးမပေတ္တ ဖယံမြာအာရှိခိုးကြောပါဤဖယံဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံဤဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံဤဓမ္မံတရဏံဂစ္ဆာမိဒုတိယံဤသံဃံတရဏံဂစ္ဆာမိ တတိယံဘိဗုဒ္ဓံတရဏံဂစ္ဆာမိတတိယံဘိဓမ္မံတရဏံဂစ္ဆာမိတတိယံဘိသံဃံတရဏံဂစ္ဆာမိဖယောကိုယ်ွယ်တကုတ်ွယ်အပေမကြရှမ်းသာယဖယောကိုလင်းစိတ်ဝဲဆွဲမျက်စိကမြည် တရားကိုယ်ွယ်ဉာဏ်ကြွယ်အပေမကြရှမ်းသာယတရားကိုယ်လဲစိတ်ဝဲဆွဲအမျက်စိကမိသံဃာကိုယ်ွယ်စိတ်စဉ်ကြွယ်အပေမကြရှမ်းသာယသံဃာကိုယ်လဲစိတ်ဝဲဆွဲအမျက်စိကမိဣန္ဒရဏဂမနံပရိဘုံဏံ အနာတိပါဒဝရမနိတေခဗဒံသမာတိယာမိအာဒိနာဒနာဝရမနိတေခဗဒံသမာတိယာမိအာဗျံမစရိယာဝရမနိတေခဗဒံသမာတိယာမိမုဒါဝါဒဝရမနိတေခဗဒံသမာတိယာမိ သုရာမေရယမိဇဗမတ္ထဌာနာဝိရမဏိတေခဗရံသမာတိယာမိဝိကာလဘောဇနာဝိရမဏိတေခဗရံသမာတိယာမိမုဒါဝါဒဝိရမဏိတေခဗရံသုရာနိစ္စဂိတ
Vadida, Veduga, Dadana, Malaganda, Vilebana, Dharana, Mandana, Vibodhana, Thana, Vurami, Dekavranda, Madhyami, Ausandayana, Mahadena, Vurami, Dekavranda, Madhyami, Yedadaha Gadina, Siddhadha, Tababana, Buredu, Paraidwa, Viharana, Tamadiyami, Idhamme Bhanya, Megabhala Janata, Yesayo, Hodu, Idham Bhanya Bhagam, Tabadadana, Bhajima, Vidodhi, Yaneyaku, Yule Yado, Amada Dana, Dhamma Dana, Dhamma Buza, Kudo Kamu, Asuzudi, Menyam Punyam, Nyane Bango, Nyan Tocha, Nyama Buya Valo I, Ashengaya, Divida Dhamma Dindayakina, Luna Neban, Dhamma Chanda Biswanda Swado, Tindaranina Abaya Vida Sibeda Dharana Gautam Yane Dharu Dagawa Nauina Dhamma Nagada Inga Kuva Inga Kudhane Bisaum La Swado Ariya Gandariya Chija Gondo Dura Gondo Diyadene Lele Yui Dhega Jendong Kanyu Saudi Dhamu Ado Bhajaita Dhana Jama Dhati Vivi Dolan Sinje Chibita Ado Abhara Madhantana Dhiti Dhuti Mato Abhya Madhuta Ado Vinyo Bhadadam Vyasa Chitariya Dura Kaunduga Kaunbha Vizwa Kaunbha Vizwa Yelo Shimon Thopanabhyu Ado Tamadhi Dhamadhani Kan Upasara Dhamadhi Abhana Dhamadhi Uswato Miniya Sikho Tiji Jinga Pshesi Naimbha Vita Ado Dila Nudhamana Dhamandu Lungyong Zwame Sauti Naimdo Nābhādā dīlā, śabhādā dīlā, kūbhādā dīlā, dhāmyākho Tādhā gāngā dhāmyāmyāsvā sāṅthīn jākhoṁ jīvē Yomedara nekaṁ tūmā ngāvā dīlā, kūbhādā śabhā dīlā, kūbhādā dīlā, sādhī miyāmyā Dīlā miyādhūpyaṁ pēsāṁ jākhoṁ dā dīnā kāntho dī īdhā Īnī īnyā īkānā gāma vāsāyā sāyvē Yāvā nībhāna bābhākā yūnādhāmā dīngārā dīyā Arahata Menyampo Nyango Myama Piyuyati Bhava Gala Dhyao Abha Madina Dhana Dila Bhavana Dita Kudho Kaumutya Toma Dukho Mami Malaya Mabha Mesalo Swato Abha Madha Konya Dharita Vika Saitabhyam Dhamba Dita Dhamba Diyata Pibye Song Aung Adho Nanya Jigong Yadati Ini adalah degree netong ayah, cawset donggu. Lalu wahara kuasa degree netong donya ciset takku. Jalanlah jang ayah ni. Ini tongzaiye senala netong sekuku. Yauri Dhanjitaji Shabho Khaya Thidhiye Myo Thidhiye Myo Ne Danga Mahanaga Siyaro Phayaji Miyaya Pongye Kanye Myedda Ye Ko Ova Jago Khanyu Leya Yine Myo Ne Thore Ocho Ye Uzi Thana Ma Usang Uyue Byuyue Sen Jimba Ado Amada Dhana Kudho Dhyane Yuna Choje Ocho Yimu Ga Uzi Bharana Bhyu Bhyu Uzi Usang Bhyu Bhyu Myodho Myodha Miya Yuna Shi Dhana Senya Vana Miya Adhidhi Yagwe Yune Mnido Ye Yashita Adho
ဘဝလေးကိုမြတ်ဗုဒ္ဓရှင်တော်မြတ်ဖျားရှင်အဆုံးမတရားတော်တို့ကိုမြာယူမှတ်သားခြင်းဖြင့်ဘဝကိုအလှဆင်းသောနေ့မိမိတို့ရရှိထားသောအရှင်ကလေးရရှိထားသောနာယီကလေးဘဝတသက်တံမှာမှတ်တမ်းတင်လောက်တဲ့ နှလုံးသားမှာမှတ်တမ်းတင်လောက်တဲ့ကုသိုလ်စေရနာလေးတွေမြတ်ဝေခံစားဖို့အတွက်ဒီနေ့ညစွာဘုရားဟောတော်မူခဲ့သောဓမ္မခန္ဓာပေါ်၈သောင်း၄ထောင်သောတရားတော်တွေကတာယုဒ္ဓနိကေတေကခန္ဓာဝကတန်ယုပ္ပါဠိတော်ခန္ဓာဝကတန်ယုပ္ပါဠိတော်ကလာရှိတဲ့သုတဝန္ဒသုတံတရားတော်သုတဝန္ဒသုတံအရှိခံတရား မဏိကဖြောက်ဖို့မှသီလဝန္ဒသုတ်တံကိုအရှိခံပြီးဟောပြီးခဲ့တယ်။ဒီနေ့သုတ္တဝန္ဒသုတ်တံကိုအရှိခံပြီးတော့မြတ်ဗုဒ္ဓရဲ့အဆုံးအမလေးတွေကိုနာယူခြင်းသုံးသပ်ခြင်းဆင်ခြင်ခြင်းဖြင့်နှလုံးသားမှာကုသိုလ်ကောင်းမှုလေးတွေပွားများကြမယ်။ဒါကြောင့်ဒီနေ့ချို့တချို့သော ဘဝအနန္တလကပစ္စည်းဆက်ကုသိုလ်ဆက်ကံဆက်ရှိတဲ့ပုဂ္ဂိုလ်တွေဘယ်လိုဝေးဝေးဒီတရားလေးကိုနာယူဖို့အတွက်ဝေးကြီးကပြေးလာကြတယ်တရားဓမ္မများအဓိကဘုရင်တို့ကုသိုလ်ဆက်ကံဆက်တွေရှိတာတဲ့ပုဂ္ဂိုလ်တွေဒါယမုကြိုကြီးကိုယ်တိုင်ကပသိင်္ဂနာပင်မခံပြီးတော့မိသားစုတွေ ဒီနေရာလေးမှာတရားလေးတစ်ပိုက်လောက်လက်တွေ့ကိုယ်တိုင်ကိုကြနာယီမှတ်သားလို့တဲ့စေတနာကလေးနှလုံးသားထဲမှာစေနာတရားတက်ကလေးကိုရင်ဝယ်ပိုင်ပြီးတော့ပုံမှန်ကြီးကိုပဓာနာမထားဘဲနဲ့တရားအလှူကိုလာရောက်ပြီးပြီးလို့တယ်လာရောက်ပြီးတော့လက်ခံကြဒါကြောင့်မလို့ဤတရားတော်မြတ်ကိုမဟောကြမိတရားတော်မြတ်ကိုဟောမိပေးတော်မူခဲ့ပါသော ဖျက်ရှင်ဤပုံတော်မဆကုံတော်တန်တကဘုရားနှုတ်သတိပွားများကြမယ်အာလုံးလက်အုပ်ရှိပြီးမြတ်စွာဘုရားဗောဓိမာနခံဝမြင်ဝဲလေးအင်သောတစ္ဆာတရားတည်တော်မူ၍နိရောဓဗလသမဘဝင်စားတော်မူနေတဲ့ပုံတရံကိုမှန်းမြော်စားပြီးတော့အာယုန်လေးပြုထားပေးပါ သင်္သောတိတောကရုဏိနာဗရံဗရဒ္ဓမာဝဟောသင်္သောတိတောကရုဏိနာဗရံဗရဒ္ဓမာဝဟောကရောပယဒနိဗ္ဗာနံဩဒိသံဒုက္ခရာကရံနာထောငါဤကိုယ်ဝေငါကိုကဲ့သည့်ငါနှင့်မရှာလူနယ်များတို့၏ ကိုယ်စားရာတဆူပြတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးသည်ကာရုဏ္ဏတတဝခပင်းဆင်းရဲခြင်းကိုလွန်မြင့်ပြင်းပြသနာတော်မူလာတော်မှာကရုဏာတော်သည်သင်္သောတိတော်မဆောင်သာအောင်ခါကထထနှိုးသောအသည့်ဖြစ်၍ကရောပယဒနိဗ္ဗာန်လည်းလမ်းမီလောက်အမည်နီးရောက်လျက်မြတ်မာပြုယံမျက်နိဗ္ဗာန်ကို ဩဒေဇာလူတကုလမ်းမယူပဲဘိုလ်လိုတွဲတာပဲဆုံးခွာ၍ဒုက္ကရတမန်လိုများကမကြံအာအောင်ထူးခြားလွန်ခဲ့ဖြစ်ခြင်းတော်မူသောပါရမီတော်ဖြစ်ကိုကရကရတော်လေးသင်ချေကင်းဤကတသိမ်းမြထိမ့်သိရင်ဆင့်ဆင့်ဖြစ်ခြင်းတော်မူလည်းယဘရဒံသူရဘာတို့၏အကျိုးကို အဝဟောကိုစင်းရဲမှုလည်းလျှို့ချလျက်အမှုပန်လုံးရွှေဆောင်တော်မူခဲ့ပါသောတံပကဝန္တမြတ်ကိုကဲငါကိုကဲ၍ငါနှင့်မရှာလူနယ်များတို့၏ကိုစားရာတဆုဖြစ်တော်မူသောထိုဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယာမကံတရားဟောတရားနာဖြစ်ကြကုန်သောသာတော်သမီးတော်ဖရာတော်တို့သည် नमो काय वजी मनोशील
Enzali nyojo lezo moga Shikho unyo jaba dodi Nyaswa paya paya Edena desa wezena ito nautan photo bianywe Omanda wazi desa banama zagandu goyo patra sabuzo yata kuto sirena daraso arujao Tambi milu yaya napya pya pya mamma jwin kabiyo to lozo lempya gondo Bani no yini yego teya alu bilu ja gondo Adhuri ocho yi midazu miyana miyo no ye midazu Alo thana siya midazu miyana yakwetu yakweta miya Yo nedo miyo nedo miya bineto bineta taitu taita Nengendo nengenda gavadu gavada do di inya minya shinshin Biya sago yi chakenda miyasi do pin chichu nengya vazi Tidayaro miyako na yu madare shinga sa biro Tuna dutiyao nara cheche kenche yi nanane ni nengya vazi Inya minya shinshin kisa karaniyo loka ajo dadana jogo Vaiva biro saoye nengya vazi Ko miyo ne ko nenga roji adwe Lua dhaliyo vayvam vidha siddhikume saunyajya vādi, saunyajya vādi. Yajvādhaya shiye nizanga vakala palo thudana mugare pariyati dādana. Padipati dādana parivaita dādana sura dādana doyako. Siddhikume vayvam vidha saunyajya vādi. Nirokasa yoga kādi malakinyajya vādi. Nidokasa ko siye sisiye baumalakinyajya vādi. Nibhaya-cha kusa-chabhya-bhi-yoga-dumma-ki-vi-na-ja-bha-di Nidha-ka-cha-ma-nyum-ma-mi-ndaka-chin-lo-mo Su-yin-jin-chong-ja-jin-pong-ma-la-ki-vi-na-ja-bha-di Tapa-du-ka-na-lung-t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 ung-
ဆိတ်ချင်နှံ့၍ကြံကြံမာမာချမ်းချမ်းသာသာရှိနိုင်ကြပါစေကုန်သတည်းပြင်းနေတော့တရားဟောပြီးခြင်းမှပြီးအမိုးကငယ်တော့နှင်းထီတော့ဖြစ်ခြင်းအတန်ကဘုန်းကြီးတို့ကပွဲစဉ်တွေများတော့ မိုးအမှန်ကမိုးကအမှန်နဲ့တော့ပြင်းနေဆဲဖက်လေလောက်လှုပ်ထားမှမိုးဆင်းပြီးတော့ခြင်းထိတယ်အလုံးချမ်းသာသာလေးထိုင်ပြီးတော့တရားနာယူကြမယ်တရားနှလုံးသွင်းကြမယ်မြတ်စွာဘုရားရှင်ဤအဆုံးအမဒေသနာတော်သည် တရားဟောတဲ့ပုဂ္ဂိုလ်ကိုရောတရားနာယူတဲ့ပုဂ္ဂိုလ်တွေကိုရောအပူတွေသိမ့်ပြီးတော့အအေးဒီကိန်းစီတတ်တယ်မြတ်စွာဘုရားဟောတော်မူတဲ့တရားတော်မြတ်ကိုဟောပေါ်ညံပြသောပုဂ္ဂိုလ်တွေတန်တမ်းမှလောဘဒေါသမောဟတွေငြိအေးသောစိတ်ဖြင့်ဟောပေါ်ညံပြရပြီတကယ်တို့ တရားတော်မြတ်ကိုနာယူမှတ်သားလေးရှိတဲ့တရားဓမ္မတွေတဏ္ဍာမှာလည်းပဲဟောနေတဲ့အတန်တတ်ပေါ်မှာညင်ကလေးနဲ့ကပ်ပြီးစိုင်းပြီးနှလုံးသွင်းနေတဲ့အချိန်မှာလောဘဒေါသမောဟတွေတည်ငါငြိမ်းရပါတယ်အဲ့ဒါတရားနာရတဲ့အကျိုးတရားနာတဲ့ပုဂ္ဂိုလ်ရဲ့အကျိုးငါးပါးထဲမှာနောက်ဆုံးပတ္တစိတ္တပတိတ္တိ စိတ်ကိုကြည်လင်တန့်ရှင်းခွင့်ရတို့တတလုံးတတန်တရားလုံးမှာဆင်းရဲစရာမြုံများစွာတို့ပဲရင်ဆိုင်ပြီးလာခဲ့တဲ့စိတ်တရားတန်လေးကိုကြားလိုက်တဲ့အခါမှာစိတ်ကြည်လင်တန့်ရှင်းခွင့်ရလာအာသုဒံသုဏ္ဏတိသုဒံပရိယောဓာပရိဒိဋ္ဌိဥဇုံကရောတိခေကံဝိဇ္ဇတိပါဒသိတပတိတတိလို့ ဓမ္မတော်နာသုတော်တဲ့မှာအင်္ဂုတ္တပါဠိတော်ထဲမှာဟောတော်မူတဲ့အတိုင်းမကြားဘူးတဲ့တရားတွေကြားနာရတယ်ကြားဘူးတဲ့တရားတွေကိုကြားရတော့စိတ်ထဲမှာစင်ကြယ်လာတယ်ဒိဋ္ဌိဥဇုံကိုယ်ကရောတိအယူတိဖြောင့်မတ်သွားချဘာကြောင့်လဲဆိုရင်မြတ်စွာဘုရားရှင်ရဲ့အဆုံးအမက
ပုဂ္ဂိုလ်အတွက်မဟုတ်ဘူးတဝတရားအတွက်မဟုတ်ဘူးဒီဖျားရှင်ရဲ့ဆုံးမတရားဟာဗုဒ္ဓဘာသာမှာဒီတရားဒီနာရတာမဟုတ်ဘူးဘယ်ဘာသာမှရှိဘယ်ဆိုဗုဒ္ဓဘာသာဖြစ်ဖြစ်ခရိယံဖြစ်ဖြစ်မွတ်စလင်ဖြစ်အစ္စလာမ်ဖြစ်ဖြစ်ဟိန္ဒူဖြစ်ဖြစ်မာမီတင်ဖြစ်ဖြစ်ဘယ်ဘာသာမှရှိဒီတရားတော်မြတ်တို့ကဒီကေနာယူခြင်း မတ္တာကြီးသုံးသက်ခြင်းအမှုကိုပြုလုပ်မယ်ဆိုရင်ထုတ်ပုဂ္ဂိုလ်တို့ရဲ့စိတ်မှာအပူတွေသိမ့်ပြီးအရေးတွေကင်းရပါတယ်လောဘဒေါသတိတွေငြိမ်းရပါတယ်ဒေါသတွေငြိမ်းရတယ်မောဟတွေငြိမ်းရပါတယ်ဒီအမြင်မှန်မှန်စိတ်ထဲမှာပူလောင်နေတာကလောဘရှိလို့ပူလောင်ရတယ်ဒေါသတွေရှိလို့ပူလောင်ရတယ်မောဟတွေအမြဲတမ်းဝင်နေလို့ပူလောင်ရတယ် သောတာပရိဒီဝဒုက္ခဒေါမနတာဥပါယတာဆိုတဲ့ဆိုရင်မှုပူဆွေးမှုငိုကြွေးမှုကိုစင်ရဲ့စိတ်စင်ရဲ့ဒီခြားကြီးတငင်တက်ပြီးငိုကြွေးရတဲ့အာယုံတို့ဒီအလိုအလျောက်မဟုတ်ဘူးစိတ်မှာကိလေသာတွေကန့်ညင်းနေလို့ကိလေသာဆိုတဲ့လောဘဒေါသတိလေးတွေကိလေသာဒီတော့ဒေါသတတိတွေမောဟကံအာကုသို့ကံတတိတွေ တတိလေးတွေစိတ်ထဲမှာပေါ်နေပြီဆိုရင်ထိုပုဂ္ဂိုလ်တို့ဒီယဟန်ကိုပဲဖြစ်ဖြစ်လူကိုပဲဖြစ်ဖြစ်ပင်မတော်တာပဲစင်ရတော့တာပဲဒါကြောင့်တရားဆိုတဲ့အလုကဒီအာဟုသူတွေကိုညှင်းအောင်လုပ်တယ်တရားနာခြင်းအကုသို့ကုသို့ဆိုတဲ့အလုကတရားဒီနာလိုက်တဲ့အတွက်ဒါကြောင့်တခါတည်းစိတ်ထဲမှာညင်ညင်ဩမြတ်စွာဘုရားရှင်ကငါတို့ခန္ဓာမှာရှိတဲ့တရားတွေကိုမိန့်ထားပါလား တရားဆိုတာကခန္ဓာမှာထင်ရှားရှိမှုကိုဟောတာစိတ်ထဲမှာထင်ရှားဖြစ်ပေါ်မှုကိုဟောတာဒီစိတ်မှာဘာတွေဖြစ်တတ်တယ်လဲဘာတွေကိုပယ်ရတဲ့ပယ်သိမ့်တယ်လဲဘာတွေကိုအမြဲမပဲဆောင်ထားရမှာလဲဖျားကစကလုံးကြီးနှလုံးကိုမိတော်မူတယ်ကုသလံဘိကဝေဘာဝေထအာကုသလံဘိကဝေပဇဟထ ဘေကဝေဥနာတိဒုက္ခဘိမလုကင်းလိုညာ चित्तမိအပေါင်းတို့ကုသလံမညံဘုံညာနိဗ္ဗာန်ချမ်းသာကိုရစေနိုင်သောကုသိုလ်တရားတွေကိုဘာဝိဒအခုလည်းပြုလို့ကြနောင်လည်းပြုလို့ကြကုန်တော့ चित्तတို့ चित्तမိတို့စင်ရစေတတ်တဲ့အကုသိုလ်တရားတွေအပယ်လေးဘုံရောက်စီနေတဲ့အကုသိုလ်တရားတွေကို ဝေဝေကချောင်းလည်းပြီးမင်းညာဘုံညာနိဗ္ဗာန်ချမ်းသာကိုရစေနိုင်သောကုသိုလ်အာယုန်တွေကိုဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ကောင်းမှုတွေကိုခူလည်းပြုလို့ကြနောင်လည်းပြုလို့ကြကုန်။ဘာဖြစ်လို့ကုသိုလ်တွေပြုလို့ခိုင်းတယ်လဲချမ်းသာစေတတ်လို့ကုသိုလ်ကောင်းမှုကချမ်းသာစေတတ်တဲ့ဒကာရမတို့ကုသိုလ်ကဘာဖြစ်စေတတ်တယ်ချမ်းသာစေတတ်တယ် အာဂုသလံဘိကဝေပဇဟထဘေကဝေတန္တရာကိုဘီလိုမြင်တတ်ကြကုန်သောရှင်းသာရှင်းသမီးပေါင်းတို့အာဂုသလံအဘေပုံတွင်ခုံကားစင်းစည်တတ်တဲ့ကာယကံအာဂုသောဝစီကံအာဂုသောမနောကံတုသောအာဂုသောဒုစရိတရားဆယ်ပါးတို့ကိုဝါအာဂုသောဆယ်ပါးတို့ကိုဘဇဟတာကုလဲပဲဆွမ်းကြကုန်သောနောင်လဲပဲဆွမ်းကြကုန်သော အာဂုသောပြင်းမဲ့လုပ်တယ်မလုပ်နဲ့တဲ့မကောင်းဘူးသုံးတဲ့တတ်တဲ့လုပ်တဲ့သုံးစားခိုးတဲ့လုပ်တဲ့သူတစ်ပါးသားမရတတ်လည်းပြန်မတဲ့ကာယကံဒုစရိုက်မူသာဝါဒလင်းလင်းလက်ပါတဲ့တဲ့လုပ်တဲ့လုံနေတဲ့ပုဂ္ဂိုလ်ခုံးတဲ့ရံသွဲတရားနဲ့တရားမတဲအောင်တိုးတဲ့တို့အစင်မပြောင်းခုံးတဲ့ရံသွဲတော့စကလုံးကိုမပြောလို့နဲ့မပြောလို့နဲ့ဘုရားဝါစာကြံကြံတန်းတဲ့စကားကိုမဆိုလို့နဲ့ တမ္ပပလဘဝါစာမေဖို့နိဗ္ဗာန်မှာအရှိနည်းတော့သကလုံးဒီမပြောလို့နဲ့ပြောမိမယ်ဆိုရင်ပြစ္စုပန်မှာလည်းမကောင်းကျိုးပေးတတ်တယ်တန်တရာလောကတစ်ချောင်းလုံးမှာလည်းမကောင်းကျိုးပေးစေတတ်တယ်ဘုရားရှင်ရဲ့အဆုံးဟာအဆုံးမတရားဒီနှစ်ခုနဲ့ကိုပြည့်စုံလုံလောက်နေတယ်ဘုရင်တို့အတွက်ဒကာရမတွေအတွက် ကုသလအနဝိဇ္ဇဒုက္ခဝိပါကအလုတ်အာဂုတ္တရသဝိဇ္ဇဒုက္ခဝိပါကအလုတ်
Kudo sore loka. Kudala kudo sore the body. Wa kudala kudo sore loba di ni ni de sirena. Tola di ni ni de sena moa di ni ni de kudo sena de adi. Anna wiza duba duga wiba galakana abye machi de kongo ajogo bide. Kudo sore sirena galiga. Nalonga rema pavola. Tini. တရားတော်မြတ်ကိုနာယူမေတ္တာနဲ့ရရှိကြကုန်တဲ့တို့တရားဓမ္မတွေဖေလောက်ပဲဝင်းဝေးတရားတွေသွားပြီးနာမည်ဟဲ့ဆိုတဲ့သရတရားကနှလုံးသားတွေကပေါ်လာခဲ့။အော်မြတ်ဥစီရတော်တရားဟောမယ်ဟဲ့။တရင်ကြောင်းလဲကဘဝရည်စဲ့ပဲနဲ့သက်စာရှိနေချိခဲ့ဒါကြောင့်ခုနောင်ဘဝတွေ့ကြုံကြဤလေသို့တလို့ဘဝပေါင်းမြောင်များစွာဒီကကုသိုလ်ပါရမီတတ်ကတူနဲ့တို့ညီနဲ့အကုန်မောင်းနဲ့နဲ့မှမိသားစုသဘောနဲ့ ပါရမီဓာတ်တွေဖြစ်ခြင်းလာခဲ့ကြတယ်အဲ့ဒီပါရမီဓာတ်တတ်ကြည်လေးတို့ဒီပြန်လဲဆုံးစည်းလာတဲ့အခါမှာအတန်ကြလိုက်တာတရားကိုနာကျင်တဲ့စိတ်တွေပေါ်လာတယ်ဒါနကုသိုလ်ကောင်းမှုလေးတွေပြုလုပ်ပေးလိုက်ခြင်းနဲ့တိလတရားတွေစောင့်ရှောက်လိုက်ခြင်းနဲ့ဝိပဿနာဘာဝနာကုသိုလ်ကောင်းမှုတွေပွားများခြင်းလိုက်တဲ့တရားတွေနာကျင်လိုက်တဲ့သုံးသပ်ခြင်းလိုက်တဲ့ပွားများလို့တဲ့ဆန္ဒတွေဖြစ်တယ
ကိုယ်တော်လုံးချင်တဲ့စိတ်ပေကံစွမ်းကြလို့တဲ့စိတ်တဏှာပင်ပရိယတိသာသနာတော်ကြီးပတိယတိသာသနာတော်ကြီးပတိယတိ ပိကံစွမ်းကြလို့တဲ့စိတ်တဏှာပင်ပရိယတိသာသနာတော်ကြီးပတိပတိသာသနာပတိဝိဒသာသနာသာနာသုံးရတဲ့မှာပရိယတိစာပေကျမ်းငံကုန်သင်ယူပို့ချတော်မူကြတဲ့ကိုရင်လေးတွေဦးစင်းလေးတွေစာသင်တိုင်းမှာဆရာတော်သံဃာတော်များအစစရအရှင်ပြေဖို့တွင်ငါပါလီဘယ်လိုနေရာလေးကပံ့ပိုးပေးမယ်ဆုံးအပြည့်သင်္ကန်းပြည့်ကျောင်းအပြည့်ဆေးအပြည့်စောစားရှိတော့ငါတောက်ပံ့ပေးမယ်ဒါစေတနာ ပရိပတိသာသနာတော်ကြီးအတွက်လည်းပံ့ပိုးပေးမယ်ကျင့်သုံးပေးမယ်လက်တွေ့ကိုယ်တိုင်ကိုကြနာယူမသားချင်းညောင်းပွားများအားထုတ်မယ်ပရိဝေဒဆိုတာကတော့ပရိယမကင်းတဲ့ပရိပတ်တွေကိုကျင့်ကြံပွားများအားထုတ်လို့ရရှိလာတဲ့အကျိုးရလဲပရိဝေဒဆိုတာထိုးထွင်းသိတဲ့အသည့်မဉ္ဇဏ်ဘုံညာပရိယပရိပတ်ကိုအရှင်ပြုပြတရားဒီနာတရားဒီကျင့်ကြံပွားများအားထုတ်ချင်းကြောင့်ရရှိလာအသောအကျိုးရလဲကလေးကိုပရိဝေဒလို့ခေါ်တယ
ကိုယ်တော်လည်းကုသိုလ်ဆိုတဲ့သဘောတည်းကိုမဲ့ရတာဖွေရတာမြိတ်မှာချမ်းသာကိုမျက်မှောက်ပြုရတော့အာယုန်ဒီကိုမတိဝေဒလို့ခေါ်တယ်အဲ့ဒီတော့ဒီနေ့ဘုန်းကြီးတို့ဘဝတရားနာမတိဘဝဟာတို့ကုသိုလ်ကံကောင်းထောက်ပံ့လို့လူဖြစ်လာရလူဖြစ်လာပြီလို့ဆိုရင်ကုသိုလ်လို့ရတယ်ဘုန်းကြီးခဏခဏမေးပါတယ်နိုင်ငံသားတွေနိုင်ငံသားသွားရင်လည်းမေးတယ်ကိုယ်ကလည်း 23 ဒုယနေ့ကပဲပြောင်းရောက်သေးတယ်အမေရိကန်မှာသွားပြီးတရားစခန်းသွားဖွင့်တယ်ယူကမေးတယ်ပေါ့ဘာလို့လူဖြစ်တယ်လဲအဲ့ဒါလို့စမေးကြလူဖြစ်တာဘာလို့ဖို့လဲဘုန်းကြီးကပြောတယ်လူဖြစ်တာဟာစီးစဉ်ဥစ္စာကိုခံစားဖို့မဟုတ်ဘူးကုသိုလ်ကောင်းမှုတွေပြုလို့ဖို့အတွက်လူဖြစ်လာတာလို့ယိုယိုလေးပြောလိုက် ဘာဖြစ်လို့တော့လောကမှာကုသိုလ်မရှိတဲ့ပုဂ္ဂိုလ်ရဲ့ဘဝဟာယဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ဆင်းရဲရတန်တရာမှာဆင်းရဲရတယ်ကုသိုလ်မရှိလို့ကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေကဘဝအစဉ်တန်းမြင်မာတယ်ဘယ်ဘုံဘယ်ဘဝမှာဖြစ်ဖြစ်အချက်တန်းကြမြင်နေပန်းလားအဲ့ဒါကုသိုလ်ရဲ့တတ္တိကုသိုလ်ရဲ့ဆုံးအား ကုသိုလ်ကောင်းမှုတွေပြည့်ဖြူလာတဲ့ပုဂ္ဂိုလ်တွေဟာသာသနာအကျိုးပြုလုပ်ငန်းကိုဆောင်ရွက်တော့မယ်ဆိုရင်စိတ်တမ်းညာဆောင်ရွက်နိုင်တယ်။သီလတရားကိုစောင့်ရှောက်တော့မယ်ဆိုရင်မကျိုးမပေါက်မပြောက်မကြောက်အောင်စောင့်ရှောက်နိုင်တယ်။ကမ္မထံဘာဝနာတရားတွေကိုကျင့်ကြံပွားများအားထုတ်တော့မယ်ဆိုရင်သူတော်ဘာနဲ့မတူဘူး။သူတော်ဘာတဏှာကြီးထိုင်နေနှစ်နာရီထိုင်နေတတ်တယ်။လောကဓာတ်တရားကိုသီးခံတတ်တယ
เอ้ยพวกกูก็ไปรู้ไปสู้ไปรู้ไปเสียใจไปรู้ไปอาจารย์เนี่ยพี่นี่เบี้ยวเบี้ยวอ๋อเบี้ยวมาบ่ลีเบี้ยวยามแม่ลูกก้าโก้ลูกตัวลูกที่ขายยามแม่ลูกก้าโก้ลูกเจ้ายามแม่ลูกก้าตัวรู้ยามลูกอุบมาลีเบี้ยวมั้ยที่เรื่องงานเนี่ยงามาที่โยนเนี่ยงามาเสียรอยเดบันเดียห้องเลยธรรมกิจก็อาจจะอ๋อเอ้ยนะมา ตั้งอารมณ์ดีมีอะไรบาลาจ้าเสียรอดบ้างก็ดีเสียรอดก็ตีบีดอ่ะไม่จีนนะพวกนักก็ไม่จ้าเดียจ้าอะไรก็บอกว่าลูดีก็ไม่เอาซาเดียไม่เอาหนีนะบ้างไม่จ้าเดียจ้าเลยไม่จ้าเลยเอ้ยอ่ะอาจารย์เบี้ยวหนีนะนักก็อาจารย์พี่หนีเบี้ยวหนีนะย้อนรอธรรมกิจก็เชื่อมีก็ตัวรู้ดีอ่ะอารมณ์ดีแล้ววันนั้นพวกอริยามโหดี เอ้ยเป็นยังไงเสียงบีนาร์อ่ะชินเสือดูเดี๋ยวเขาเป็นยังไงเสียงนาร์เอ้ยเดี๋ยวเดี๋ยวเสียงนาร์ก็ชิกะตัวเดบิดีเนี่ยเป็นดาวเป็นดาวนั่นจะชอบหรือไม่เป็นดาวเป็นดาวเลยเบี้ยวตัวชาเลยเดี๋ยวเขาเรื่องเสียงนาร์ก็นกก็เอ้ยเราโอ้เดี๋ยวเป็นเบี้ยวเลยตั้งอารมณ์ก็เสียงนาร์ก็ลังมาด้วยอ่ะเช่นเบี้ยยี่ที่เบิกกับบาปยาเลียเป็นลังลีบาปยาเลียเป็นลังลีบาปยา เอ้ยหลังอันเดียวเราตัวเรื่องหลังมาเพียร์เอ้ยหลังอันเดียวเราตัวเรื่องหลังมาเพียร์ไอ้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 หลังอันเดียวเราตัวเรื่องหลังมาเพียร์ไ
ပြောရမယ်အလောက်ကသူ့အလောက်လေဒီခံရမယ်အလောက်ကကိုယ်အလောက်ပါရမီဆိုတာဖြည့်ပေးမယ်ပုဂ္ဂိုလ်ပြည့်ရှိမှပြည့်တာကောင်းလိုက်တဲ့အရာဒါလေးဘုရားတော်စိတ်ထဲမှာအလွန်ကြည်နဲ့ပါရမီဆိုတာဖြည့်ပေးမယ်ပုဂ္ဂိုလ်ရှိမှပါရမီဆိုတာပြည့်တာဟုတ်ကဲ့လား ဒေါသလောဘဒေါသမောဟတွေရည်ဖြစ်မိချက်ချင်းဒီလောဘဒေါသမောဟတွေမဖြစ်အောင်ထိမ့်သိနိုင်ရမယ်လောဘဖြစ်စီရည်အမျိုးဆုံးပြောဒေါသဖြစ်စီရည်အမျိုးဆုံးပြောကြဆိုကြလုပ်ကြမယ်ဆိုရင်ကိုယ်ကဘာလို့ရမယ်လောဘကိုအလောဘဖြင့်သီးခံလိုက်ဒေါသကိုအဒေါသဖြင့်သီးခံခွန်းလိုက်မောဟကိုအမောဟဖြင့်သီးခံခွန်းလိုက်ဟုတ်ကဲ့လား ถ้าပြောလို့ရှိရင်ဒီခံရမယ်အလောက်ကကိုယ်အလောက်ဒီခံရမယ်အလောက်ကအတင်းဖြင့်ပြောမယ်အလောက်ကသူ့အလောက်ငါရှင်တို့တဲ့ပြောမယ်အလောက်ကသူ့အလောက်လေဒီခံရမှာကိုယ်အလောက်လေဒီမထီကြီးရအဲ့ဒါလောက်ဒီကိုဒီခံစေတဲ့ညအိုးရံကသူတရားဟောတာလေပြန်သုံးသပ်ရင်သုံးသပ်ရင်းနဲ့တညလို့မအိပ်ဘူးတရားမှန်ပြီးတော့အရင်နေနေနဲ့မိုးမလင်းခင်မှာ ယဟန္တာဖြစ်တယ်ဗျဝိပဿနာညာအကောင်းထားလीတော့ယဟန္တာဖြစ်တော့နောက်တဏီမှာလဲတရားဝဲချက်ဟောတယ်ဟောတော့အဲ့ဒီသီးခံခြင်းနဲ့ပတ်သက်ပြီးဟောပေါ့ညွန်ပြလောကသီးခံတလုံးအမျက်ဆုံးဘာတလုံးနဲ့အယံယံတိုင်းမှာသီးခံခြင်းခန္ဒီပါရမီဆိုတဲ့သီးခံခြင်းပါရမီတတ်ဆိုတာဒကာရမတွေအလိုလျောက်ဘွားနေပေါ်လာတာမဟုတ်ဘူးနော် ကိုယ်ပါလို့อยู่ရဖြည့်อยู่ရတာသီးခံပြီးစောင့်ရှောက်อยู่ရတာအဲ့ဒါတော့သီးခံပြီးစူးစမ်းအားထုတ်อยู่လာတဲ့ပုဂ္ဂိုလ်ဟာယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်စည်ရဲမှလာချမ်းသာမှလာသီးခံနိုင်မှချမ်းသာရသီးခံတလုံးအမျက်ဆုံးဟုတ်ကဲ့လားခန္ဒီပါရမီတတ်တွေတခြားမကြည့်နဲ့တို့မြတ်စွာဘုရားအလောင်းတော်ကြည့်ဘုရားရှင် အလာဘကဘလို့ဒီဖယားရှင်ကိုသူ့ဘိမှန်မှာခက်တာခဏနားနေရမလားဆိုပြီးတော့အာဓာမိုးတွေနဲ့လမ်းပြက်တယ်မိကြီးမိုးတွေနဲ့လမ်းပြက်တယ်တံပိုးမျိုးတွေနဲ့လမ်းပြက်တယ်တံပိုးမျိုးတွေနဲ့လမ်းပြက်တယ်တံပိုးမျိုးတွေနဲ့လမ်းပြက်တယ်သူ့တော်သူပြက်လိုက်တဲ့ဓာမိုးလမ်းမိုးမိကြီးမိုးတို့ဒီအကုန်လုံးဖယားအနာရောက်ရင်ပန်းပွင့်နေဖြစ်သွားကြတယ်အဲဒါလိုပန်းပွင့်နေဖြစ်လေလေသူ့ဒေါသဖြစ်နေနော
တယ်မြတ်စွာဘုရားကိုချင်းကောရမတဲ့
Chinda Buddha. The reader, Miba Puvadi, Nechaka, Bosa, the Kuchigat. Any Bosa, the reader, Madibu. A Mishi reader, a Pi Madiba, Chenide. Tobosa, the reader, a Chi Bigavala. Gay, Miba, O, Yo, Mibosa. Midi Diago Leka in Dalu, she, Oga, Lip Yama, Lomion in the lane. Midi Diago Leka, and those at the Bobile Dega, Lomion in the lane. May Diago Leka in Target, the Shido, see it in Doka Boma, looking in by the lane. Midi Diago Jinonga, the Shido, Kilidari, Sinja, Shin in by the lane. The Vido, Eddie, Amida, she, a Pimaya, whoops it. Mibari, let the Gala, Pimaya Gabu. Ozi Monte Dongale, Pimayagata, a good tip of ya, the video, if she big up. Kayaga, Ela Alaga, Mini, Alaga, Balloomin, Natal, Ladaya, Dredi, Oga, Abba, Madina, Anawa, Wayna Doga, Mizadi, Binaya, Bari, those at the Alaga, Balloomin, Tadadia. Leka in Tabido Nido Bogodi, Oga Libya, Danago Kum Yong Nende Paya Boma Yongji Liza Dead at the Radia Ye Paya Boma Yongji Liza Dead at the Radia Ye, Danga Boma Yongji Liza Dead at the Radia Ye, Kane Ajubi Boma Yongji Liza Dead at the Radia Ye, Oga Libya, Danago Kum Yong Nende The Garamai, the Bobo de no? Tamoga Boga, Didoga, Awizoga, Dido, Oga, Libya, Tandarago, Kumyon, and Indi, Padiago, Leka, and Tayamade, the Dadea, Badiade, Eddie, the Radia, to a Yungi dead at the Radia. Eddie, Yungi de, Gana, Jobego, Yungi de, Udoga, Agudoga, Yungi de, Ago, the Loy, Magone, Agudo, Gandian, and Bisu Bamal, and Magongu, Tandarambo, the Jalo, Malam, Magongu, busy dead. Gulu de Yandu, the Bisu Bamale, Gongu de Pide, than Jaluma, Gongu de Pide. Agudo, Gandu, the Menyedo Agudo, Gandu, the Bisu Bamale, Magongu, Bimi, the Gedu, Tandara de Chalumale, Dukari Barayana, Abelibo, what you busy that day. Udo, Gongu de Jara, Bisu Bamale, Gongu, Tandara de Chalu, Gongu de Bimi. Eda Jamalu Kane Jubigo Yungji Liza that though the Boku Palu Kavali Dada Pare Abamadina Anawa Mamimura Dadi Diago Leka in Tabi Nida Bogodi Oga Lipia E don't let the boy even gamma neighbor and you thong gumbo the Kumyon Nene Don't let the boy even gamma neighbor and you thong gumbo the Kumyon Nenda the Abamada Sude Dadi Dia Dadi Ya Wiriyena Doka Mesadi Lungna Wuriya Ajira Boko Di Siyade Doka Wurinago Lomyo Nende Binyaya Parito Sendi Yonadama Dinkara Diyadu Bama Turu Nyadu Anisa Lekananya Bode Nya Doka Lekananya Bode Nya Anada Lekananya Bode Nya Edi Nya Ayidu Dobe Nya So Adobe Kiri La Diyadu Peta Nende Edi Sagalong Lilo Asuma Alaga, Balumini, the thought about Gidepia Lumagi Babjede Lumagi Babjede Biambio Lord Dabamshede, Aria Pietocha, Aria, not Dabamshebi, Pietabi, Sulegrego, Tatan the Yalu, Badaga, baby. Oh, Payachi, a soma, a triad, Jizubia Taja, Payasoma, Owa, Dago, Moja, Madui, Laina, Bima, Ama Moja, Chanda, Yai. Yazabayaji, Soma, Lodia, Domia, and then Lena, Jinjang, Bamia, Adoku, Yajagon, Boko, Manamiado, the Bisubama law, Dandra, the Jolom, Bedo, Goman, Dogadi, Bogo, Mayop, Dova, Bene, Dogadi, Bawama, Neba, Sido, Jizu, Miado, Tita, Raji. Ever Yazabayaji, Duda, Wanda, Dodango, Horo, Mure, Kama, Peniama, Hodale, Lusura, Payachi. Payachi, hold on, would it? They are on Yaduku. Ega Dawagaji, and Mahadawagaji, Nabaga, the same. Swinui Jade, they are it to cook. Longer than the tongue, Naya, Joloka. Paranadibi,
Make it down, you go down more so near in don't it? That's why I have seen it. I got Dawagama, Dawaga Jimia, Tadin don't know, Muda, need the name. Yana Matimia Gidule, Adili Duniali, Machinka Bido, come and turn by one and move your Muja. Then it jar up. Mahadawaga Jibene, Achima, Gautika, Matimia, the Magadiga, Aya Edidia, the Matijiga. Niroda, Brother Mamaga, Ta Bido, Adi and it. Shindari Bodra, Machi Miene, Deyazagari, Sunu Niyalu, Shi, Kome, Anagama. Nado, Machida, Naupaima. Di Paya, Asoma Lady, Nado, Sunu Geda, Deyanigu. Tada Binyashida, Amyoda, Amyoda, Mido, the Yan Binyashi, Lubinyashi, Bogori. Tada Binyashida, Bogoro, the Diyadam Yago, Tassin, Tassin, Nayu, Mada, Jago, Leye. Doga Songo, Yonka Jali Melu Anagago Mamio Sabido, Shimokumago Diga, Matimia Giga, Shinaribo, Dramatimia Gi Tango, Yaula, Nani Belebo, Laminga Ledani Deshi, Laminiga Le Mimosole, Tobibi, the Ghetto, Matiji Neba. Then you are my young man, you are my Tabaga Senator Time, Niroda Plasma, Matabido, Kanago Ego, Singing Nidashi, Shinari Bodra, Matimia Giga. Oh, yes, what we are so much. Chandalita, Chandalita, Neva Chandago, Ayo, you be Dama, Niroda Plasma, Tala, Shimu. จีนตันชินไหลตาเมนตะโกจีไหลเปียนတော့จีนตันชินลูกจีนตันมาไม่ရှိတာကိုပြီးတော့နေဘံကိုဝင်စားပြီးတော့မှာညီတော်တာဘုရားတမဝင်စားမြေထားလာတော့ပိုးပြီးကြီးတာအဲ့ဒီကနှစ်ပါးတစ်လုံးကမျက်နှာကြည်လင်ပြီးနေတော့အရှင်မကောတိကမထေမြတ်ကမေးတော့ငါရှင်သာရိပုတ္တရာမြတ်စွာဘုရားဟောတော်မူတဲ့တရားတော်ဤကို တတိယတို့ပြန်လည်ပြီးတော့ဆွေးနွေးကြရအောင်ပေါ့ဗျာ။ငါရှင်ဆွေးနွေးနိုင်တယ်ရှင်သာရိပုတ္တရာက။ငါရှင်သာရိပုတ္တရာလောကမှာဘုဟုတုဒ္ဒနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဘုဟုတုဒ္ဒတရားတော်တို့ဖြင့်ပြည့်စုံတဲ့ဘုဟုတုဒ္ဒလောကီလောကုတ္တရာဘုဟုတုဒ္ဒတို့ဖြင့်ပြည့်စုံတဲ့ပုဂ္ဂိုလ်သည်မိတိတရားကိုနှလုံးသွင်းပြီးတော့နေရပါမလဲဗျာ။ ဘုဒ္ဓတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်သည်မိတိတရားကိုနှလုံးသွင်းနေရမလဲလို့မေးတော့ငါရှင်မှာကောတိကတဲ့ဥပါဒာနဲ့ခန္ဓာ၅ပါးတို့ကိုနှလုံးသွင်းနေရပါမယ်ဖေယ။ဒဂရမတိဥပါဒာနဲ့ခန္ဓာဆိုတာကဒီတို့ကုတရားဟောနေတဲ့ခန္ဓာတရားနာနေကြတဲ့ခန္ဓာ ဒီတရားဟောတရားနာနေတဲ့ဘုန်းကြီးတို့တရားဓမ္မတွေလူကောင်းဘယ်လောက်ပဲမြန်းမြန်းဘယ်နှစ်သိမ့်မဲ့ရှိရှိခန္ဓာ၅ပါးတည်းပါဟုတ်ကဲ့လားပရိသတ်တွေဘယ်လောက်ပဲသိရှိပြီးရှိနေရှိနေတောင်းတဲ့သိမ့်နဲ့ရှိနေရှိနေခန္ဓာကဘယ်နှပါးတည်း၅ပါးတည်းပါရုပ်ဘူသောဥပါဒာနဲ့ခန္ဓာရဲ့ เวทนาဟူသောឧបาทานေခန္ဓာသိညာဟူသောឧបาทานေခန္ဓာသင်္ခါရဟူသောឧបาทานေခန္ဓာဝิญญาณဟူသောឧបาทานေခန္ဓာဘယ်နှပါးလဲဖယားကဒီឧបาทานေခန္ဓာ၅ပါးသည်တဲ့သစ္စာဖွဲ့လိုက်တော့ဒုက္ခသစ္စာတဲ့ဗျာဟာသစ္စာတဲ့ပြေစုပါဒာနေခန္ဓာပိဒုက္ခံဒီឧបาทานေခန္ဓာ၅ပါးတို့သည်ဒုက္ခသစ္စာ ကာမတဏ္ဍဘဝတဏ္ဍဝိဘဝတဏ္ဍဆိုတဲ့တဏ္ဍသုံးပါးကသမုဒိယသစ္စာသီလမေခင်သမာဓိမေခင်ပညာမေခင်ချက်ပါခြင်းတရားကမေဃသစ္စာရာဂကုညာဒေါသတိမောဟတိချုပ်ငြိမ်ယုတ်သိနေသောသဘောကနိရောဓသစ္စာသစ္စာ၄ပါးကိုအရှိပြုပြီးတော့ဒီနေ့ဘုန်းကြီးတို့တရားဓမ္မတွေတဏ္ဍနေမှာခန္ဓာအစဉ်ကိုတတိတံပတိဉ္ဉ္ချင်းပြီးတော့သုံးသပ်ကြည့်ကြမယ်ဆင်ခြင်ကြည့်ကြမယ်
นะสวามีอาสมาลีดีกูทีนี้เอกาตาวกะจีเนี่ยมหาตาวกะจีเนี่ยบากะตาวกะมีเดธรรมกริกะเอเดเดยะดอมูเดอะชินมหาโกฏิกะมัทธิมยะจีกะเมลุปัญญาอะยาเอเดเดยะดอมูเดอะชินตาลีพุทธรามัทธิมยะจีกะเปลี่ยนผีจานี่เดตรุผีได้แต่อผีลีกะจีนี่บุญีโตตะการะมะเมญจิตสียากะลีมัตตาสียาลีดิ นั่นลงมาดูต่อไอ้เท่มานั่นลงมาดูเจ้าพิจารณ์เท่มาที่ธรรมตัดจิตลิโกยิ่งเชื่อธรรมะอัตโนนี้อาชีพยากมีบีงาชินตาดีบูดาราบูดารานั้นพิจารณาบุคคลที่เป็นยากุนั่นลงตัวมาเป็นลูกมีแก่เนี่ยงาชิมากอดีกันเนี่ยบูดารานั้นพิจารณาบุคคลที่อุบัติเหตุขันธ์งาบาดูโกตุ้งตั้งสิ่งยาบาเมพยา อ๋ออุบาทานะขันธ์ก็เบลุต้องได้ยามาเบลเบียลุมีดอกงาจิมาก็ดีกาอีอุบาทานะขันธ์งาบะกูเดียหอดียานานีอีขันธ์งาบะดีมันเยี่ยงหูยเนี่ยเนี่ยมามีนี่ยามเองแต่การมาดีตบบ่าวเด่นเนาะอีขันธ์ก็ยิ่งก็เบลุสิ่งนี้ยามเองเด้อ อ๋อมันเมียเด็กขนาดนี้บ้าละบาปยิ่งลุ่มมันเมียบุลุ่มย่อยอะไรไม่รู้ขนาดกูยี่ยาพอบยานี่ลุ่มขนาดกูยี่ยาบาปยานี่ลุ่มอันนี้พ่อยินดูขนาดกูเด็กขนาดมันเด็กขนาดกูมาพอบยานี่บุลาเต็มบีพอบยานอะไรต้องบีพอบยานอะไรจิมบีพอบยานอะไรต้องเต็มยาวยากระเทงเจ็บปุ๋ยอันนี้ตัวมันบยานี่บุลาจ้าดีเมียลุ่มละมันเมียลุ่มละ ถ้าเราไม่ทราบเบี้ยก็นามารูปังเบิกเอาไว้ยิ่งสักขนาดเบิกเอาไว้อันนี้จะนาดอปัตตาดอดีย์ยิ่งสักขนาดขันดังอาบะอุบาดานะขนาดอาบะดีอันนี้จะมันมีอิทธิอิโดจานาดอดีดับบาดีปัตตาดอมีดับบาดีโอตัวยาจิตาได้ขนาดกูยิ่งดีเสียงมันมีบาลาลุมีบาดีเด้อ อ๋อมันมีเด็กขนาดกูยิ่งมันมีเด็กที่อาริบยานีบาลาสิ่งนี้ได้บาดีเด็กทุเรียนยิ่งสักขนาดขันดังงาบะยุ่งนั่นได้บาดูดีดูขันสิ่งยี่อีดีอีดูจานาดอปัตตาดอมีได้บาดีติจาบาดีมีได้บาดีอาชีมาโกดีกะแต่สิ่งเดียบีขนาดงาบาดีมีได้สิ่งยี่บยานีเด็กพบยานีเด็กขันดังงาบาดีมีมาเบียสิ่งยี่บยานีเด็กตัวสิ่งยี่เด็กตัวบอดกู มีเอาเลยจีบาลีสานาดอดีบาลีปัตตาดอมีเดบาลีทุ่มบิดอ๋องารุยาชิตาลูกขานาโกยดีสิ่งไรท่าโอกาพบยามยาที่กาพบยามยาเขาว่าบูรานตุลุลุเสจอดีเจริญตุลุขาดีกานาตุลุลุชิดาดีกาจินตุลุดูดีกานาตุลุลุโอกาพบที่กาพบโอกาเนเสที่กาเนเสฉันตาตาลาสิ่งยันตาลา บาดูกะบียนี่ละขันดากะบียเรนโอแต่การมาดีบาดูกะบียแต่เจ้าเตยบียกูมาชาเตยชากูมาด้วยเดบียเตยสุดาบาดูกะบียละขันดากะบียดังลีกูเนียนเนี่ยท้าวปีจี้อะไรยุกะบอยยุกไม่เสียยุกะพบยันเดพบยันเดตบลีกูตัดจีเนี่ยท้าวปีจี้วิรินากะบอลาเด สิ่งที่เยี่ยขันธ์ได้ฉันน่ะขันธ์ได้ไอ้ที่ขันธ์ได้วิริณาบ่วิริณาบ่มาตัดดีกับวิญญาณเนี่ยจีมาตามุติญาบ่ตัดดีกับวิญญาณเนี่ยจีจู่ๆสิ่งสมุติเนี่ยขันธ์ติงขันธ์ขันธ์บ่ปอดขันธ์ขันธ์ขันธ์ตัดดีกับวิญญาณเนี่ยจีที่มุวิญญาณเนี่ยขันธ์บ่ปอดวิญญาณเนี่ยขันธ์ตัดดีกับวิจีอ๋อขันธ์กูรู้กูรู้มาเยอะวิริณาติญาติงขันธ์วิญญาณขันธ์งาบาดีฉันได้ตลาดสิ่งเดียดละแต่สิ่งเดียบีดอก แต่มีดอกมันมีเสียงดอกขนาดกูยี่ดีอันดาวอันนั้นดาวมีใบเนี่ยเดียลีลามาใบเนี่ยเดียลีลาลูมีเบียนดอกมาใบมาอุบยาเด็ดถ้าสู้ยิ่งทุกมาใบมันมีเสียงมาใบพอบยามบินเดียตบอดียันดีที่ขนาดกูยี่ดีง่ะได้ยังง่ะเสียได้ยังเทียมเอลูต้องได้จริงง่ะสงสารในบ้านมาละ ที่ได้มาโอยาบุมันนายาบุมันเดียบุยันดูนั่นลุงวินดูยาบ้ามาละ
Kandaya Nansinga, the Yene Deya do the Yella, the Lana Dala do the Yella, the Nene Dene do the Yella, Papilla Lu, Pyoyama, Ulare, Kanajiga, Pyoyama Babilla, Lingali Debai Yubiame, Nalongi, Maja Bazi Malabi, Lonely Shika Dandaraga, Mida, Mabisha Yzija, Do Vishin, Do Loga De Night. โยเวสิญญ์ปยงชวนชวนเนี่ยเขมิสิทธาเสสัญญากะนอกะมะกว่าคั่วยะบาอีนอกสู่แลนสิญญ์เลยเขมิสิทธาเสสัญญากะนอกะมะกว่าคั่วยะบาอีตะบาวะโกสิ้นซาชုံ၍อายุทินเลชูสิญญ์จินตองชิกิงบ้องเป็นเสสัญญ์กะกุยกุ้งโพธาธรรมดาดีบะลาบะ 7 บาระจินาบาระด้วยดาบาระเมญุบาระ สัจจะเกณฑ์บ้องเส้นสังจิงกะกวยกวนโพธาธรรมดาดีเบมาเมชิไหนบ่หมอยกแค่นั้นสู้ยกแค่นั้นสู้ขันธะกูแลปโยยามะโออูยามะนานายามะติปโยยามะบ่ဖြစ်แมโอยามะนายามะปโยยามะโออูยามะนานายามะติโยตินะติติตันติอยู่อจิตะจะเบบาวะกะมะฉิแก่จาบุฉิแก่จายะล่ะ อจิตะจะเบบาวะกะมะฉิจะโพวานะตันนะกิ้นโลยะหุสันตะอะมันปีนิบัมมะเอกังอิมิตุจิตุเพติจังอจิตะจะมัตตานะเนอจิตะจะมัตตานะเนตมะทะภาวนาปรมัตตะอัปปมัตตะมัตตะมะโกนิญญะมะปะชุกะมัตละยิอวิสสะบงเวคงกาถั่วละยิ อวิสสะบงเวคงกาถั่วละอะเทมินะอะหยองญะโบเนตัยต้นโนโซห้อมเวพอดีมั่นดอจาจาตะดีโลชิชิเตตุรากองยี่ดิมิ่นดอมูเกเดพะยิงโตเนเสตะเนอะยวยนวายะสีนุกะมาสีเสียรอจีอะวะจีเวงเงินปิ๊ดเดคามาพะยิงโกตินปิ๊ดเดลิงกาลีโกดีนียะมาเปี้ยนเผ่นเวปี้บาเดพะจองเลสุยิงสิทธิ์แท้มาซวยบิจังไลเดอ๋อคานะลั้นสิงโกถอกปะท้าดา ดูขันธ์กูยี่อ่ะเตยเนี่ยเตยอ่ะไม่ดูตะละเนี่ยตะละไม่ดูตะเนี่ยไม่ดูตะผีๆตะผีๆเนี่ยปู่ยาก็อูลาบาบิอูลาบิโกถ้ารู้อสิ้นมะบิทั้งรู้อสิ้นมะบิตั้วรู้ตั้วรู้อสิ้นมะบิซารู้ตั้วรู้อสิ้นมะบิอ๋อขันธ์จี้อ่ะก้าวหน้าดีกုံบิไม่ก้าวหน้าดีส่งลาแก่บิโกโหลสิญญ์ญะเมเตะเบลุสิญญ์ญะเมก้าวหน้าดีกုံบิတော့ไม่ก้าวหน้าดีโก ส่งลาบ่ล่ะโอเคล่ะขันธ์กูยี้มาบ่ตะคุมาไม่ก้าวบ่ไม่ก้าวบ่บาตะกะสิญญ์ชันตาเสียดีบ่มาไม่ใช่บ่ตระดุขะบ้องเหมียวแม่นตาปี้เนี่ยขันธ์กูยี้บ่ตะกะโยคะดุโยคะจีเนี่ยดูเดขันธ์จีบ่ล่ะดิอุปาทานเนี่ยขันธ์กูยี้ดิโยคะดุจีบ่ตะกะโยคะแค่จีบ่ตะกะโอนี่เดขันธ์จีบ่ล่ะนาจีใกล้ๆเดขันธ์กูยี้บ่ตะกะ 96번더여가도니세비니데카나고이바다가아도마자데카나고이바라로신진야메신진에들로신인의보고도디로바리소요라메도다리소라모아메소요라메나신마고디가오바다네카나나바도고이게도신진동단니메소인도보두다시데보고하아고도리빠라리메 กุฎุเตยะกะนิยายูลาลิเมถ้าสุยเอละงาชิมมาตาลิพุทธราเดพุทธราปี้ส่งปี้ส่งเนี่ยปกกว่าอีแก่ตัวสิญญ์ยะเมขันธ์กูยี้กูสิญญ์ไม่แม้หูยะละกองสิญญ์หูยะละกองอสุเมยะเดขันธ์หูยะละกองไอ้อมาหูอนาจีเนี่ยดูเดขันธ์หูยะละกองสุญญ์ขะลุหูยะละกองไอ้อมาจีเนี่ยดูเดขันธ์หูยะละกองเบี้ยอันตรายเมียเปะเนี่ยขันธ์หูยะละกอง บลุตะเปกุ่ยละก้องเอดีแก่ตัวสิญญ์ได้มั้ยปัวเมอัธุตะอัธุนิยะมั้ยถ้าสุงัชิตาริพุทธราปัตตะปาปกุกะก็เบลุต้องแต่สิญญ์มาแล้วเพียงัชิตาริพุทธรางัชิมาตอติกะตอตะปาปกุติแล้วบะโทนิตุละขันธ์กูยี้พอมามะเมหูยละก้องสิญญ์หูยละก้องสุเมยะเนี่ยเตยหูยละก้อง ยอกาลีเหมี่ยวเมียกว่าปี้แจ้ปี้เนี่ยขันธ์หูยละก้อง
Sunyong kalone dure kana go yi huye laga bama dera sinyi ya bame. Nashintari bhutara re dasuye. Dagaraga bogo gobe, dagaraga bogo la tuni du daba peya. Anaga bogo gongashi, anaga bogo la di kana ngaba bama miye huye laga. Sinye huye laga goven gwanda mashida deya huye laga yoga huye laga. I amane dure kana huye laga sunyong kalo huye laga. Andre Miabia Ladolo, Kanagui, Lagode Chabalo, Yoga, Suzi Chalo, Kana Suyu, Tunda Yaba, Mepea, Nashidari Bodara, Tasui, Anaga Bogola, Dilumayama, Yanda Bogogo, Pea, Nashi, Magadang, Mamnaji, Nashi, Magotiga, Yanda, Jede Bogo, the Leve, E Uba Dane, Kana Navadu, Aboma, Menye, who you lego, Siena, who you lego, Sumia, who you lego. Allo majada huye khana huye lagao, yoga miyada khana huye lagao, sunyam kala huye lagao, allo majada khana goji, kuza chaupala yoga vaniya nese khana khana goji, pe angre miyabya lado khana goji huye, sinyin ya vado de phaya, o. Yaswa phaya chin, suma phyate, e duda wanda duda rego, chongmi jine lo siyen, tila shita bako phyasi, Bodhuda Shida Boko Pisi, Lodaba Boko Pisi, the Ragam Boko Pisi, Nagam Boko Pisi, Yana Boko Pisi. Oh, Lodaba Pisi, Dilo Sinji Yame. The Ragam Pisi, only Dilo Sinji Yame, and Nagam Pisi, only Dilo Sinji Yame, Yana Pisi, and Dilo Sinji Yame. Lodaba Pisi, be in Dilo Sinji Yame. The Ragam Pisi, Tad Bokole, Daddy Sinji Yame, and Nagam Bokole, Dilo Sinji Yame. Yahana Bogula Dilu Sinya Yame Sudo Ke Dini Pointu de Garamadui Nyaka Vaya Horo Mugadi Duda Wanda Duda Dani Abhi Shindari Buddha Shima Galamati Ashima Gada Ashima Kotika Matimia Jinaba Ega Dawaga Jini Mahadawaga Yahana Matimia Jinya Sunni Ado Jideyandu Pointu de Garamadui Adwe Tambo Mashivula Kanago Yigo, Bachin, Ship, Sinjini Yamede Alo Yame Miedelo Sinji Yamala, Mamebulo Sinji Yamala Shandare Kanalo Sinji Yamala, Siede Kanalo Sinji Yamala Go by net Kanala, Mabine Kanalula Yoga Miade Kanda Tokadi Miade Kanda Goza Chabada Yoga Winadi Nisa Kanyame Kanda Hogela Ovidi Navidi Dividi Dina Kanago Yivala O Moji Mene Uinya Kanaji Manaji Mene Naniya Kanago Yi Madiji Mene Tagua Miyagua Nigo Mona Gwigwimbi Nausu Dijindune Diyame Kanago Yivala Pelaba Shibada Jinabara Dwedabara Nyanubara Pyo Pyo Keta Kanadi Awiza Dana Mielune Tabi Pyonira Wiza Mielone, Ria Mielone, Dajime, Suyi, Kanago de Goloma, Batakuma, Shandaji, Machi, Jinjao, Tessa, Pole Babia, Doka, Tessa, Kanada Golomo, Nyaline, Chombido, Dido, Chi, Batesane, or Pibi Mizida, Anisa, Dabo, Pibi Mizida, Doka, Dabo, Pibi Mizida, Anada, Dabo, Eddie, Sima Mioda, Pibi Mizimo, Dabo, Lekanadako, Nyaline, Ageka Bido, Mini, Nyandi, Mega Tessa called it. That Pibu de Lolo de Yoyo de Mamadi and Mima Pibi Bissini da Gaduka Tessa look called. Anisa the Voga Duka Tessa. Duka Lubia Dane Duka Tessa, another to Duka Tessa. Oh, Kanako Yia Duka Tessaga, Duka Tessa Biani Babola Yada Rubiaman, Gini da Liga, Mega Tessa. Dichima, Tena Ubeda Kantering up the day. Dering a raga doga mori, dering a ni ni de, dering a ni, dering a ni doda desa, logi ni yoda desa, pini de, abamanda, logi ni yoda desa, pipi, pipa, miai, majagima, logodra ni yoda desa, saigobi, kana pipi, gomilo, pipi, demono, pipi, a sumo, nyanga, nyogaibi, mai, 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 na, pshasui, then gada doga ma, a then gada, nebana dako, nyogaibi, miamo, pudwado, nidi, badagambi, Dodabadi Minya Punya Pilame, Dodabadi Minya Punya, Daragami Minya Punya, Nagami Minya Punya, Arahada Minya Punya, Kate Wado, Pogo, the Lounza, the Lo,
minyin ya bare, yang jawab aku batin lo. Tadi pelajaran semua dia ha, langsa suraga di kana ngapa, langsa suraga, mi suraga, loba doda moha, aku tu mi, mi seba, mi ce sedaba, okay lah. Error raga mi doda mi moha mi zadi mi zrami merena mi doka beri diwa doka do upada mi mi ce sedadi launi de, launi bula. Tadi buri yang nyendu ke kana asingo tadi. Tadi tambah dengannya cumi macam mana, mabah memang ada pokok tanama. Yang biasa lumia si balau ni, milau ni, kana goreng mah. Adi kiri dah midi, langjau ni demi kalapalo kiri dah mii ayuna go. Lain ni demi kalapalo yang biasa lumia biasa canda malah siye malah. Tahu jini dia ramya go, naik madale cija, gono degar malu tanade mah sih. Payasa sih tu arija tu ragau mian dia tu. Toga desago pencha mi ong choza atu nenja bazi Abe libu yosi neno tamuriya desago beso nenja bazi Mega desago amyalu Niroda desago miyama pilo nenja bazi Mieda po yin ke shintanayi kong song tuaje nyao le ochi Danadadadu tadayanti darakandu tabada Bawana birada wandu dadandu bawa dagara Bawang do, tandaan bono gue ma bayar cinta dan nama sounduin lo. Daya aluwe sinwe janyong dengan nama bawang do. Jomeh dengan nama bawang do agang do di. Tandaaya kagai ejo miano yoji daraya gozi pin. Dana bilu zaga, barami miao dan mia dana duego. Dadan do, boba muda prasina do na piayu. Pariyadi dadana, padipadi dadana, padivida dadana, diudho dadana to yako, uzo ne java se gondari. Dilan dana mati shito shilaye. Ngaba bhesali adhagwe nevengi usayali tode kojino swadha dilamiyado ko lepe. Labada nini nyanya kati to kaladu ne rekandu kaunza mati saunchao ne java se gondari. Bhavana bhirada dana dilamati shito shilaye. Tamadha bhavana vipadana bhavana jito bhavana nabhadupshim Shvilaam viliyo pyoji pyoninja kundi vandupshitya bhaase kundati Bhavadagara kama rupa arupa upava bhena yebhena jiko lepe Tadandu megen shetwe timo lepshim Madhwe madhokkandu yaa Kaunzwa madhwe kukananja bhaase kundati Kedaloka longgo mnyedha kamathan sipshan jame Atheya ma Nyadarawa Shanta goze mnyedha vaze Andaragin Bhedwishin Lengin shanta javaze Aoaya ma Nyadarawa Shanta goze mnyedha vaze Andaragin Bhedwishin Lengin Chanda Javazi Nanda Se Javala Nyadarava Chanda Goze Nye Javazi Andaragin Bhedwishin Lengin Chanda Javazi Dayaho Dayana Nyadarava Shanta goze mieja vaze Andaragin Bhedwishin Lengin shanta javaze Kose napshya Bhiyangwa Chamba javaze Kose napshya Bhiyangwa Shanta javaze Miedana long Kozidong Shwimpyong Javazi Mieda Yandu Dodamu Abukim Bazi Mieda Yejan Kozipshan Ejan Javazi Khandi Nalong Kozidong Shwimpyong Javazi Do Mieda Swan Gavaluan Ejan Javazi Domya Daswan
Gavalvan Nyinjan Javazi Dadu Dadu Dadu